စ်ခင်လေးစားရတဲ့တောတာရှင်များမင်္ဂလာပါခင်ဗျာ။ကဗျာတွေအကြောင်းပြောတဲ့အခါခစ်ပေါ်ကဗျာကိုကျွန်တော်ပို့ပြီးစိတ်ဝင်စားမိပါတယ်။ဘာပြုလို့လဲဆိုတော့ခစ်ပေါ်ကဗျာရဲ့စိတ်ဝင်စားဖို့ကောင်းတဲ့အချက်တွေထဲမှာဒိုင်းရိုက်ဒဲတို့မပြောတဲ့အချက်ပါဝင်နေလို့ပါပဲ။ရိုးစင်းပေမဲ့အင်မတန်ထိရောက်ပါတယ်။အရက်သုံးစကားလုံးနဲ့ပြောရရင်ဒဲမပြောဘဲစောင့်ပြောတာကပိုပြီးနားဖို့ကောင်းတယ်ဆိုတဲ့သဘောပါပဲ။ဟိုကိုလိုနီခစ်တုန်းကလူတချို့ကအင်္ဂလိပ်တွေကိုအထင်ကြီးပြီးအင်္ဂလိပ်တွေရဲ့ယဉ်ကျေးမှုကိုဂုဏ်ယူစွာလက်ခံကျင့်သုံးကြအထင်ကြီးကြမောက်မာကြအဲ့ဒါလိုရှိခဲ့ကြဘူးပါလေမျိုးချစ်စိတ်ဓာတ်ကင်းမဲ့ပြီးနေချစ်သမားလူမျိုးချားကိုအထင်ကြီးကြတဲ့သဘောပေါ့လေလူတချို့ဆိုရင်သူတို့နာမည်ရဲ့ရှေ့မှာဥမတက်ဖဲမစ္စတာဆိုတဲ့စကားလုံးတက်ကြပါတယ်ဥပမာဥထုံးအစားမစ္စတာထုံးလို့နာမည်တက်ကြပါတယ်အဲ့ဒါကိုဆရာကြီးသခင်ကိုတော်မိုင်းကအမြင်ကပ်ပါတယ်ဒီတော့ချင်းပေါင်းရွက်တယ်မောင်မိုင်းဝတ္ထုတွေကကိုချင်းတရားအင်မတန်ပြက်ပြားလူလိန်လူညစ်မောင်မိုင်းရဲ့နာမည်ကိုယူပြီးရှေ့ကမစ္စတာမောင်မိုင်းနာမည်နဲ့စာတွေရေးတော့မျိုးချစ်စိတ်မရှိသူတွေအရှက်ရစေခဲ့ပါတယ်ဒါလည်းပဲမင်းတို့ဟာကိုယ့်အမျိုးကိုမချစ်တဲ့လူတွေဖြစ်တယ်ဆိုတာဒဲတို့မပြောစောင့်ပြောလိုက်တာပါပဲကဲအခုကဗျာတစ်ပုဒ်ကျွန်တော်တင်ဆက်ပါမယ်အတူချုပ်ပြောရရင်တဦးနဲ့တဦးကကလိန်ကျညှိပတ်ပြီးကိုယ့်အကျိုးစီးပွားတိုးပွားအောင်လုံနေကြသူတွေကိုဒဲတို့မပြောတဲ့နီးနဲ့ရေးဖွဲ့ထားတဲ့ကဗျာပါကဲနားစင်ကြည့်ပါရေးဖွဲ့တဲ့သူကကဗျာဆရာကွန်စစ်ကောင်းပါကဗျာရဲ့ခေါင်းစည်းအမိကဖဲဝိုင်းတဲ့နားစင်ကြည့်ပါဖဲဝိုင်းအပြင်ဘက်မှာကလေးတွေဆော့ကစားနေကြတာလားရံဖြစ်နေကြတာလားသူတို့စိတ်မဝင်စားကြဘူးကလဖန်ထိုးတယ်ဖဲချက်ဝေးတယ်တချက်ချင်းပုတ်ကြည့်ကြတယ်အလိုရမက်တဏမနာလိုမှုဆက်ပြီးပုတ်ကြည့်ကြတယ်မုသာဝါဒအစိတ်တမြောင်အိမ်မြောင်စုပ်ထိုးတန်တွေကြားတယ်သူတို့ကောက်ချင်တယ်လို့အတိတ်နမိတ်ကောက်ယူတယ်ဖရာရှခိုးတန်ဂါထာရွတ်တံတွေကြားတယ်သူတို့ကောက်ချင်တယ်လို့အတိတ်ပဲကောက်ယူတယ်တချင်းဆိုတဲ့သူကဆိုတယ်ဒူးနှံ့တဲ့သူကနှံ့တယ်ဖဲချက်ကိုဆက်ပြီးပို့ကြည့်ကြတယ်လောဘမောဟလောဘဂျိုကာများပါလာလို့ကတော့ပြုံးလို့ပြောလို့သူတို့ကိုချင်းတရားတွေအားလုံးကိုအဲ့ဒီဂျိုကာချက်ထဲအတင်းထိုးထက်လို့သလိုအသုံးပြုနိုင်ဖို့နဘေးလူမသိအောင်ကြံလို့စီလို့ကလေးတွေစာအော်ချက်တန်ကြားတယ်သူတို့စိတ်မဝင်စားကြဘူးငှက်ဆိုးထိုးတန်ကြားတယ်သူတို့စိတ်မဝင်စားကြဘူးလေးချွန်တဲ့သူကချွန်တယ်ရွယ်ပြုံးပြုံးတဲ့သူကပြုံးတယ်တက်ခောက်တဲ့သူကခောက်တယ်တယောက်ကအောက်ဖဲတစ်ချက်ဆွဲယူတယ်ဖြန်းကနေရိုက်ကြည့်တယ်အတ္တနောက်တစ်ယောက်ကအောက်ဖဲတစ်ချက်ဆွဲယူတယ်ဖြန်းကနေရိုက်ကြည့်တယ်ဒေါသညင်းတဲ့တဲ့နဲ့လာပြီကြည်ပြီးသားဖဲချက်တွေကိုပဲအရသာခံပြီးပြန်ပုတ်ကြည့်နေကြပြန်တယ်အတ္တဒေါသမစ္ဆေရမစ္ဆေရဒေါသအတကဗျာချစ်တဲ့တောတာရှင်များဖဲဝိုင်းကဗျာတဲကဖဲသမားတို့ရဲ့အချင်းစရိုက်အတိုင်းဘဲအဖွဲ့အစည်း
ဘယ်အတိုင်းဝိုင်းဘယ်သူတွေများလုံနေကြပါသလဲစဉ်းစားဝေဖန်သုံးသပ်နိုင်ကြပါစေကျွန်တော်ငြင်းဝေပါ